边刘当局的，你那么安仁局的，昨天安仁局的那边。好的好的，不不，阿斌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 ，阿不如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 不对吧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 没有啊，那等一下。那边干烂土呀，包了。烂别的了。啥子？哎，啥子？对呀。好吧嘞。哎呀，我们没带钱，我们带了。哎呀。我那我也没带。啊。不会就难忘了，你就难忘了。哎，快！我都是来。再见。来来来，加一下。啊，疯了！赶紧跑！没啥不干的，包的。好了。我们这边话啥没有的。咋的？喂。我的来哟。你啥没来过？啊。这个车没断呢，高呢，这里难呢，是吧？啊，包到没弄了哇哈，没吧？红回来了哇，别。高利吧。啊！
မရောက်ဘူးကဘာလဲဖေးရလဲလေကိုတိုင်ကျွန်တော်ဖေးကိုသွားမုံနေလေကိုတိုင်ဖေးကိုကယူဆိုင်လာအောင်တော်ဒီတော်ဒီလိုက်သေးပါကုန်ပြီကိုတင်းကြီးကိုတင်းကြီးငါးတော်ကြီးကတော့ကိုတင်းကြီးလည်းချအဲ့နေရောဟုတ်လားခလီလေးစားပဲကရလာကြီးရမှာကဟမ်ဘုမခဲရတော့တို့လက်သက်ပြောင်းတော့တော်ပြီဟုတ်လားတွေ့တယ်မင်းတို့နေရောဘာမှန်ကုန်ပြီဟာဘုဖတ်ဘုဖတ်လားခေါင်းလိုက်လာစားဘက်ကလေမကြားကြတယ်အများကြီးကြတယ်ဟေးဟေးပေါ့တော့ဘရောဒီနေ့ရောက်14မှတ်လောက်ဒီပြေးလို့ရပါပဲဟုတ်လက်ပါကျောင်းဖုန်းတို့တော့တယ်ဟောက်ကကထားလာဘယ်ပါကြောက်လို့လဲရလာပြီဟာကကြီးလို့ပါဟာပကင်းကလို့ပကင်းဟောလေဆရာကြီးဟာကကြီးလိုက်ဟောနာဒီဟဲ့ရီဒါဟာမနေ့ကပြန်လို့လို့တမမတော့ပွားရှိမှာဟုတ်လားအတားဘရော့ဒတ်ဟောငွေလိုက်တော့ရိုက်နေကိုကြီးကရရတယ်။ဟုတ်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 တယ်။ဟု
啊啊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 啊哦我妈哦来呗我喽我喽喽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 喽啊！这一条都没得，这里也多。没得过，没得过。哎，你看没见到我来一个？到底你讲多不哇？我包完了，要不你？啊啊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